ရခိုင်ပြည်နယ်မြောက်ပိုင်းအချမ်းဖက်ပြည်ပကတွေဖြစ်ပွားခဲ့တဲ့ဒေသတွေမှာလူသားချင်းစာနာထောက်ထားရေးအကူအညီတွေအမြန်ဆုံးရရှိနိုင်ဖို့ရန်ကုန်မြို့အခြေစိုက်နိုင်ငံတကာတန်ယုံ14ခုကတိုက်တွန်းလိုက်ပါတယ်။မြန်မာပြည်ရဲ့မိတ်ဆွေနိုင်ငံတွေအနေနဲ့ရခိုင်ပြည်နယ်အတွင်းလူသားချင်းစာနာမှုအကူအညီပေးရေးလုပ်ငန်းအခြေအနေတွေနဲ့ပတ်သက်ပြီးတော့အလွန်အမင်းစိုးရိမ်ပူပန်တဲ့အကြောင်းကိုဒေသရုံးတွေကဒီကနေ့မှပဲပူတွဲကြင်ကြားချက်တစောင်းထုတ်ပြန်တာပါ။လောလောဆယ်ကြေးရွာတချို့မှာကနဦးအကူအညီတွေပေးနေတာတွေ့ရတယ်လို့လူသားချင်းစာနာထောက်ထားရေးအကူအညီတွေပြန်လည်လှုပ်ဆောင်နိုင်အောင်မြမအစိုးရတာဝန်ရှိသူတွေကခွင့်ပြုခဲ့တဲ့အတွက်ကြိုဆိုတဲ့အကြောင်းလည်းပြောပါရစေ။ဒါပေမဲ့လည်းကလေးတငယ်တွေအပါအဝင်ထောင်ထဲချီတဲ့ဒုက္ခသည်တွေအတွက်အထောက်အပံ့အကူအညီတွေအမြန်ဆုံးရရှိနိုင်ဖို့လိုအပ်နေသေးတယ်လို့ရန်ကုန်အမေရိကန်တန်ယုံပြောခွင့်ရကပြောပါရစေ။ပြည်ပခါဖြစ်ပွားနေတဲ့ဒေသတွေကိုမကြခင်တော့ကတွားရောက်ခဲ့တဲ့ရခိုင်ပြည်နယ်ဆိုင်ရာအချက်ပေးကော်မရှင်ဥက္ကဋ္ဌကုလသမဂ္ဂအထူးရေးမှူးချုပ်ဟောင်းမစ္စတာကိုဖီအနန်ကလည်းလုံခြုံရေးအကြောင်းပြချက်ကြောင့်အကူအညီလိုအပ်နေတဲ့လူတွေအပေါ်မှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအထောက်အပံ့တွေအဟတ်တောင်မဖြစ်စေဖို့တိုက်တွန်းပြောဆိုထားတာပါ။မစ္စတာအနန်ဦးဆောင်တဲ့ရခိုင်အချက်ပေးကော်မရှင်ဟာပြီးခဲ့တဲ့သတင်းပတ်တုန်းကပဲရခိုင်ပြည်နယ်ကိုတွားရောက်ခဲ့ပြီးတော့ဒေသတွင်းကသူတို့ရဲ့တွေ့ရှိချက်တွေကိုလည်းဒီအစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးတာတွေရှိခဲ့ပါတယ်ရှင်။